မင်္ဂလာပါခင်ဗျာဒီကနေ့မှာတော့မြန်မာပြည်သူလူထုတရက်လုံးကိုစစ်တပ်ကမတရားအာဏာသိမ်းခဲ့တာဆိုရင်နှစ်နှစ်တိတိရှိခဲ့ပြီဖြစ်ပါတယ်မောင်မြင်သေးတဲ့အာဏာသိမ်းမှုနဲ့တူနိုင်ငံတကာမှာမြန်မာရေးကိစ္စကိုဒီကနေ့အချိန်ထိတဆိုင်မမတ်တောင်းဆိုနေကြဆဲဖြစ်ပါတယ်ဒီလိုအာဏာသိမ်းခဲ့တဲ့အချိန်ကစလို့ပြည်သူနဲ့တသားရဲရက်တည်ပြီးနိုင်ငံတကာမှာမြန်မာရေးကိစ္စကိုတဆိုင်မမတ်လှုပ်ဆောင်နေတဲ့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တန်မတ်ကြီးဦးကျော်မိုးထွန်းကို DNA ကဆက်သွယ်မေးမြန်းတင်ဆက်သွားမှာဖြစ်ပါတယ်ကျွန်တော်မောင်သိန်းပါမင်္ဂလာပါတမတ်ကြီးခင်ဗျာဟုတ်မင်္ဂလာပါခင်ဗျာဟုတ်ပထမဆုံးကျွန်တော်တို့ DNA ကိုမားလက်တဲ့ကြားကအချိန်ပေးပြီးဖြေချပေးရတဲ့အတွက်တမတ်ကြီးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ရရပါတယ်ခင်ဗျာဟိုကျွန်တော်လည်း interview ပေးခုပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါတမတ်ကြီးဟိုပထမဆုံးမေးခွန်းအနေနဲ့ကတမတ်ကြီးခင်ဗျာအကြံဖတ်စစ်တပ်ရဲ့မောင်မြင်တဲ့အာဏာသိမ်းမှုနှစ်နှစ်တာမှာနိုင်ငံတကာရဲ့တုံ့ပြန်မှုအခြေအနေကိုပြောပြပေးလို့ရမလားခင်ဗျ။ဟုတ်ကဲ့ဟိုကျေးဇူးပါပဲခင်ဗျ။ဟိုဘာလို့မေကွန်အနေထားအရင်ကျယ်ပြန့်နေဆိုတော့ကျွန်တော်တတ်နိုင်သမျှတော့ပေါ့နော်။ဟိုကာဗာဖြစ်အောင်တော့ဟိုကျွန်တော်ပြောပါမယ်ပေါ့နော်။ဟိုအထူးသဖြင့်တော့ကျွန်တော်ပြောတဲ့ဥစ္စာကတော့ကျွန်တော်ဒီဘက်နယူးယောက်ပိုင်းနဲ့အနေထားကိုပို့ပြီးတော့reflect ဖြစ်မယ်ဆိုတဲ့အနေထားမျိုးတော့ရှိတယ်ဆိုတာလေးတော့ဟိုကြိုတင်ပြီးတော့ဟိုစကားခင်းပြရသေးခင်ဗျအဲကျွန်တော်တို့အခုကြည့်လိုက်တယ်ဆိုရင်ပေါ့နော်ကျွန်တော်အခုနှစ်နှစ်ပြည့်တော့မယ်ဒီမကြခင်နှစ်ရက်သုံးရက်အတွင်းမှာအခုဒီဒီစလိုက်တဲ့ဥစ္စာပေါ့နော်2021 February လတရက်နေ့ရနေပြီးတော့ကျွန်တော်တို့စလိုက်တဲ့ဥစ္စာမှာကျွန်တော်တို့ပြည်သူတွေရဲ့ကြက်တအားဆောင်ရွက်မှုပေါ့နော်မြေပြင်မှာရောရှိတဲ့ပြည်သူတွေနောက်ပြီးတော့ဒီကျွန်တော်တို့လွတ်မြောက်နေနေမှာရှိတဲ့ပြည်သူတွေနောက်ပြီးတော့ပြည်ပမှာရှိတဲ့ပေါ့နော်မြန်မာ diaspora တွေပေါ့နော်ဒီမြန်မာနိုင်ငံသားတွေဒီတစုတစည်းတဲ့ပေါ့နော်အချိန်မြင့်မြင့်ပြီးတော့ဆောင်ရွက်လာတဲ့အားပေါ့နော်ဒီနိုင်ငံတကာအတိုင်းအဝိုင်းနေနဲ့အတိမတ်မပြုတ်ပဲမနေရတဲ့အနေအထားမျိုးဖြစ်လာတယ်လို့တော့ကျွန်တော်တို့အကြံပြင်းတော့ပြောလိုပါတယ်ခင်ဗျာကျွန်တော်တို့ကြည့်လိုက်ရင်ကျွန်တော်တို့ဒီ2021 February ကစလိုက်တဲ့ဥစ္စာကြည့်လိုက်ကျွန်တော်တို့မှာလက်ပလာကြီးနဲ့ပဲစခဲ့ကြတာပေါ့နော်အားလုံးတိပါတယ်ဟိုဆိုတော့ဒီဥစ္စာ0နဲ့စခဲ့ရတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့အတွက်တစ်ခုရလာတဲ့ဥစ္စာကကျွန်တော်တို့ပြည်သူတွေအတွက်အမျက်လို့ပဲကျွန်တော်တို့ပြောရမှာပေါ့နော်ဒါကြောင့်ခုပြန်ကြည့်လိုက်တယ်ဆိုရင်ကျွန်တော်တို့ဒီနိုင်ငံတကာဆက်ဆံရေးအပိုင်းမှာနိုင်ငံတွေနဲ့ထိတွေ့မှုကတစ်ဖြည်းတစ်ဖြည်းနဲ့ပို့ပြီးတော့ရုံလုံးပေါ်လာတယ်လို့ကျွန်တော်တို့ပြောရမှာပေါ့နော်ဟိုအထူးသဖြင့်တော့ကျွန်တော်တို့တွေနိုင်ငံနေနဲ့ထိတွေ့တဲ့အခါမှာတချို့တွေအနေနဲ့ခနာဥပိုင်းနေမှာဟိုတိုးတိုးတိတ်တိတ်ပေါ့နော် Quiet Diplomacy နဲ့တွားခဲ့တဲ့လူတွေရှိတယ်အဲ့ဒီ Quiet Diplomacy နဲ့တွားခဲ့တဲ့လူတွေကအခုဆိုရင်ပေါ့နော်ဒီ Publicly ပေါ်ပြပြီးတော့ကျွန်တော်တို့ဒီနိုင်ငံတိုင်းဥကြီးဒေါ်စင်မာအောင်တို့နိုင်ငံတိုင်းဥကြီးဒူးကြီးဟိုဦးမိုးစောဦးတို့နဲ့ထိတွေ့တဲ့ဥစ္စာတွေပိုင်းနေမှာပေါ့နော်ဒီနိုင်ငံတကာမီဒီယာတွေနိုင်ငံတကာကိုချပြတဲ့အနေအထားမျိုးထိရှိလာတယ်ဆိုတဲ့ဥစ္စာအဲကျွန်တော်တို့မျက်မြင်တွေ့ရတဲ့ဥစ္စာတွေပေါ့နော်အဲ့လိုပဲကျွန်တော်တို့တွေမှာကိုယ်စလဲယုံနေဖွင့်ထားနိုင်တဲ့ဥစ္စာတဖြည်းဖြည်းနဲ့ပေါ့နော်ပို့ပြီးတော့အရေးအတွက်လေးတွေကတော့ရှိလာတယ်ပေါ့နော်ဟိုဒါကြောင့်မို့လို့ပေါ့နော်ဒီကျွန်တော်တို့ Czech Republic မှာရှိတယ်လို့ကျွန်တော်တို့အရှိတ်ဘက်ပိုင်းကိုကြည့်လိုက်တယ်ဆိုရင် Australia မှာရှိတယ်ကျွန်တော်တို့ဂျပန်မှာရှိတယ်South Korea မှာရှိတယ်နောက်ပြီးတော့Paris ပြင်သစ်မှာရှိတယ် Norway မှာရှိတယ်ပေါ့နော်အခုကျွန်တော်တို့ဒီမကြခင်အချိန်မှာကပဲပေါ့နော်ကျွန်တော်တို့ဒီ Washington DC မှာလဲကျွန်တော်တို့ NUG ယုံခွဲတစ်ခုအနေနဲ့ကျွန်တော်တို့ဖွင့်နိုင်ခဲ့ပြီးပြီပေါ့နော်ဒါကြောင့်ဒီလိုအတိုင်းအတာတွေကနေထိတွေ့တဲ့ဥစ္စာတွေကျွန်တော်တို့လုပ်နေတဲ့ဥစ္စာတွေရှိတယ်ဒီလိုပဲတချို့တွေမှာလည်းထုတ်မပြောဘဲနဲ့ပေါ့နော်ဒီတိုင်းပဲကျွန်တော်တို့ကိုယ်တလဲတွေခတ်ပြီးတော့ထိတွေ့တဲ့ဥစ္စာတွေနေအဲရှိပါတယ်ခင်ဗျဆိုတော့ဒါတွေကိုပြန်ကြည့်တာတော့ဒီပိုင်းခုလိုမျိုးကျွန်တော်ခုနပြောလို့ဒီဘက်နယူးယောက်ပိုင်းအနေထားကြည့်လိုက်မယ်ဆိုရင်လည်းပေါ့နော်ကျွန်တော်တို့ကနာဦးပိုင်းနဲ့ကတော့ကျွန်တော်တို့ပြည်သူတွေဒုက္ခရောက်နေတာကျွန်တော်တို့ပြည်သူတွေလိုအပ်နေတဲ့ဥစ္စာတွေကိုအမြန်ကူညီပေးဖို့ဆိုတဲ့ဥစ္စာကိုနိုင်ငံတကာအတိုင်းအဝန်ကိုကျွန်တော်တို့စတောင်းဆိုခဲ့တဲ့ဥစ္စာရှိပါတယ်ဟိုပြန်ကြည့်လိုက်တယ်ဆိုရင်ကျွန်တော်တို့ April May လောက်ထဲကနေပြီးတော့ပေါ့နော်ဒီ R2P ပေါ့ Responsibility to Protect ဆိုတဲ့ principles ကို apply လုပ်ဖို့ဆိုတဲ့ဥစ္စာကိုကျွန်တော်တို့တောင်းတဲ့ဥစ္စာရှိတယ်အလားတူပဲပေါ့နော်ဒီစစ်တပ်ကနေပြီးတော့ဒီ
အဲဒီလေယာဉ်ပြန်နေအသုံးပြုပြီးတော့မတရားဘုံကျဲနောက်ပြီးတော့ဟဲလီကော်ပတာတွေအသုံးပြုပြီးတော့ဆက်သနတ်တွေနဲ့ပစ်ခတ်ပြီးတော့လူတွေတေးကြေးအောင်များစွာပြုလုပ်နေတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်တို့အနေနဲ့ no fly zone ကို create လုပ်ပေးဖို့ဆိုတဲ့ဥစ္စာတွေကျွန်တော်တို့တောင်းဆိုတဲ့ဥစ္စာတွေရှိတယ်ပေါ့နော်ဒါတွေခက်ခဲတယ်ဆိုတာလည်းကျွန်တော်မသိဘူးလားဆိုတော့လည်းသိပါတယ်ဒါပေမဲ့ကျွန်တော်တို့ကလိုအပ်နေတဲ့လူဒါတွေရှိရင်ကျွန်တော်တို့ပြည်သူတွေရဲ့အသက်ကိုအချိန်နဲ့အမျှကယ်တင်နိုင်မှာဖြစ်တဲ့အတွက်ကြောင့်ရတဲ့နီလိုင်းနေရာနေပြီးတော့ဒါတွေကိုအသုံးပြုပေးဖို့ဆိုတဲ့ဥစ္စာကိုကျွန်တော်တို့တောင်းလျှောက်ဖို့တောင်းဆိုနေတယ်ပေါ့နော်ဒါပေမဲ့အခုထိတော့မရသေးပါဘူးဒါပေမဲ့လည်းအဲကျွန်တော်တို့ပြန်ကြည့်လိုက်တယ်ဆိုရင်2021အဲဒီကနေစပြီးအခု2022ဒီဇင်ဘာပေါ့နော်အဲ21ရက်နေ့တုန်းကကုလသမဂ္ဂလုံခြုံရေးကောင်စီကနေပြီးတော့မြန်မာနိုင်ငံနဲ့ပတ်သက်တဲ့ဆုံးဖြတ်ချက်အစိုးရကိုချမှတ်နိုင်ခဲ့တယ်ပေါ့နော်ဒါကကျွန်တော်တို့မြန်မာသမိုင်းမှာတစ်ခါမှမရှိဘူးသေးခဲ့တဲ့ပေါ့နော်ဟိုလုံခြုံရေးကောင်စီကချမှတ်တဲ့ဆုံးဖြတ်ချက်ဖြစ်တယ်လုံခြုံရေးကောင်စီကချမှတ်တဲ့ဆုံးဖြတ်ချက်တွေဆိုတဲ့ဥစ္စာက legally binding ဖြစ်တယ်ပေါ့နော်အခြားကုလသမဂ္ဂအဖွဲ့အစည်းတွေက organ တွေကချမှတ်တာတွေနဲ့မတူဘူးပေါ့နော်ကုလသမဂ္ဂအထွေထွေညီလာခံတတိယကော်မတီမှာဆိုရင်ကျွန်တော်မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ချမှတ်ခဲ့တဲ့ဥစ္စာ1991 92လောက်တည်းကချမှတ်ခဲ့တဲ့ဥစ္စာတွေရှိခဲ့တော့ညာလဲပေါ့နော်ဟိုသူတို့က legally binding မပြုအလားတူပဲကုလသမဂ္ဂလူ့ခွင့်ရေးကောင်စီကလည်းအဲ့ဒီကာလလောက်တည်းကမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့ဆုံးဖြတ်ချက်အစိုးရချမှတ်ခဲ့တယ်ရှိတယ်ပေါ့နော်ဒါကြောင့်ပြန်ကြည့်လိုက်တယ်ဆိုရင်တော့ဒီလုံခြုံရေးကောင်စီကဆုံးဖြတ်ချက်ချနိုင်ခြင်းဟာကျွန်တော်တို့ပြည်သူတွေအတွက်အခုဆောင်ရွက်နေတယ်ပေါ့နော်ပြည်သူတော်လှန်ရေးအောင်မြင်ဖို့ဟိုကျွန်တော်တို့တွေပြည်သူပေါ့နော်ဒီဒီမိုကရေစီပြန်လည်ရရှိဖို့ပြည်သူအာဏာပြည်သူထံပြန်လည်ရရှိဖို့တွေအတွက်ကိုဟိုပေါ့နော်လေကဲတစ်တွေတဲ့ကတစ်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 တက်လာတဲ့ဥစ္စာမှာတဆင့်တက်လာတဲ့လေကဲတစ်လို့ပဲကျွန်တော်တော့ဟိုဥပမာပေးပြီးတော့ပြောလိုပါတယ်ခင်ဗျာဒါတွေကကျွန်တော်တို့ဒီနိုင်ငံတကာမျက်နှာစာတွေမှာထူးထူးခြားခြားဖြစ်လာတဲ့ဥစ္စာတွေပေါ့အဲအရင်ကျွန်တော်ပြောနေတဲ့ဥစ္စာရှိပါပုံမှန်အားဖြင့်တော့အဲကျွန်တော်တို့ဒီနိုင်ငံတကာမျက်နှာစာမှာကုလသမဂ္ဂနဲ့ဆိုင်တဲ့အစည်းအဝေးတွေမှာဒီစစ်တပ်ကနေပြီးတော့ပူဇော်ပြုတဲ့လူတွေမတက်နိုင်ဖို့အတွက်တော့ကျွန်တော်တို့ကနာဦးတဲ့ကနေပြီးတော့စတင်လှုပ်ဆောင်ခဲ့တဲ့ဥစ္စာဘာပြောပြောအတိုင်းအတာတစ်ခုရှိတော့အဲထိရောက်မှုရှိတယ်အလားတူပဲပေါ့နော်ကျွန်တော်ဒီဘက်မျက်နှာစာကနေပြီးတော့ပြည်သူတွေရဲ့အတန်းပြည်သူတွေရဲ့ဆန္ဒကိုနိုင်ငံတကာကကြားသိအောင်ဟို attention ရအောင်လုပ်တဲ့ဥစ္စာလဲပေါ့နော်ဘာပဲပြောပြောကျွန်တော်ဟိုအစည်းအဝေးတွေမှာမိန့်ခွန်းပြောကြားခြင်းပေါ့နော်စာရေးစာတမ်းထုတ်ပြန်ခြင်းတွေအားနေတဆင့်တော့နိုင်ငံတကာအတိုင်းအဝိုင်းရဲ့အဲ attention ကိုအတိုင်းအတာတစ်ခုထိတော့အဲကျွန်တော်တို့ရနိုင်ခဲ့တယ်ဆိုတဲ့ဥစ္စာကိုတော့ဟိုကျွန်တော်ဟိုအပြီးပေးလို့ရပါတယ်ခင်ဗျာဒါလေးကတော့ဟိုကျွန်တော်အကြမ်းပြင်းပေါ့နော်မိကုန်းနဲ့ပတ်သက်ပြီးတော့ခြုံပြီးတော့ဖြေရတဲ့ဥစ္စာပါ။ဟိုအကုန်လုံးတော့နှက်နှက်ဆက်ဆက်တော့မဖြစ်ဘူး။ဒါပေမဲ့ over all လေးတော့မြင်သွားမယ်လို့တော့ကျွန်တော်ယုံကြည်ပါတယ်ခင်ဗျာ။အခုလိုမျိုးမေးတဲ့အတွက်ကြောင့်ဒီလိုမျိုးပြောခွင့်တင်ပြခွင့်ရတဲ့အတွက်ကြောင့်လည်းကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ပါတမန်ကြီးခင်ဗျာ။အဲလက်ရှိကုလသမဂ္ဂအစည်းအဝေးစီးပွားရေးနဲ့ပေါ့နော်။အဲလူမှုရေးကောင်စီမှာကျင်းပခဲ့တဲ့အစည်းအဝေးမှာတမန်ကြီးအနေနဲ့ဘယ်လိုအကြောင်းအရာတွေတင်သွင်းခဲ့ပါလဲခင်ဗျာ။ကျွန်တော်တို့ပြီးခဲ့တဲ့ရက်သတ္တပတ်တုန်းကပေါ့နော်ကျွန်တော်တို့ကုလသမဂ္ဂလူ့ခွင့်ရေးကုလသမဂ္ဂစီးပွားရေးနဲ့လူမှုရေးနဲ့စီးပွားရေးကောင်စီရှိတယ်ပေါ့နော်အဲ့ဒီကောင်စီရဲ့ special meeting ကိုကျွန်တော်ပြီးခဲ့တဲ့တစ်ပတ်အင်္ဂါနေ့ကလုပ်ခဲ့တာရှိပါတယ်ဆိုတော့အဲ့ဒီအစည်းအဝေးရဲ့အဓိကကောင်စီကတော့ပေါ့နော်ဒီကျွန်တော်တို့ဒီ genocide လို့ crimes against humanity လို့ ethnic cleansing ဆို war crimes ဆိုမဖြစ်ဖို့အတွက်ပေါ့နော်ဒီ social economic measures တွေကဆောင်ရွက်ပြီးတော့ကာကွယ်ပေးဖို့ဆိုတဲ့ခေါင်းစဉ်နဲ့ပေါ့နော်ဆွေးနွေးတဲ့ဥစ္စာရှိခဲ့ပါဆိုတော့အဲ့ဒီဆွေးနွေးတဲ့ဥစ္စာမှာတော့ကျွန်တော်လဲအဲဒီဟိုကိုယ်စားလှယ်တယောက်အနေနဲ့ပါဝင်တက်ရောက်ပြီးတော့မိန့်ခွန်းပြောကြားခဲ့တဲ့ဥစ္စာလေးရှိပါတယ်ဆိုတော့အဲ့ဒီမှာလဲပေါ့နော်ကျွန်တော်အထူးသဖြင့်ဒီလိုမျိုးတွေဖြစ်ပျက်နေတဲ့ဥစ္စာတွေမှာကျွန်တော်တို့ဒီစစ်တပ်ဟိုမှာဒါကျွန်တော်တို့ရဲ့နိုင်ငံရဲ့ဖြစ်ပျက်နေတဲ့ဥစ္စာကိုဥပမာပေးပြီးတော့ကျွန်တော်ပြောပြခဲ့တာပေါ့နော်ဒီစစ်တပ်ရဲ့စစ်တပ်ကိုဒီပြည်သူတွေရဲ့ပေါ့နော်ဥပမာအခုကျွန်တော်တို့သူတို့ရေးဆွဲခဲ့တဲ့2008ဖွဲ့စည်းပုံအခြေခံဥပဒေရှိကြည့်လိုက်တယ်ဆိုရင်စစ်တပ်ကအပြင်းအထန်လိုမျိုးဖြစ်နေတယ်ပေါ့နော်ပြည်သူတွေပေါ့ accountable မရှိဘူးပေါ့နော်ဆိုတော့ဒီလိုမျိုးတွေဟိုဖြတ်သိမ်းနိုင်နေနေအဲနောက်ပြီးတော့ကျွန်တော်တို့ဒီ
ခုလိုပေါ့နော်သူတို့ cultural impunity ကိုသူတို့တောက်လျှောက်သူတို့ဟို enjoy လုပ်တဲ့ဥစ္စာကိုမရက်နိုင်လေလေပေါ့နော်အဲကျွန်တော်ဒီလိုကိစ္စတွေကဖြစ်လာနိုင်တယ်ဒါကြောင့်ဒါတွေမရှိမှာပေါ့နော်ဒီလိုမျိုးဟိုဟိုဒီအဲဒီဒီ genocide တို့ဒီ crimes against humanity တို့ war crimes တို့ကိုအကာအကွယ်ပေးနိုင်တဲ့အတွက်နီးလန်းနေတဲ့ကတစ်ခုဖြစ်မယ်ဆိုတဲ့ဥစ္စာကိုလည်းကျွန်တော်ဥပမာပေးပြီးတော့ထောက်ပြခဲ့တယ်ပေါ့နော်အဲ့ဒီမိန့်ခွန်းမှာပဲကျွန်တော်ဟိုဖြည့်ဆက်ပြီးတော့ကျွန်တော်ပြောခဲ့တဲ့ဥစ္စာကျွန်တော်တို့အနေနဲ့ခုနပြောလို့ပေါ့နော်ဒီဒီဒီ crimes against responsibility to protect principles ကိုအသုံးပြုဖို့ no fly zone တွေ create လုပ်ပေးဖို့ဆိုတဲ့ဥစ္စာကျွန်တော်တို့တောင်းဆိုခဲ့တာရှိတယ်အခုထိတော့မရခဲ့သေးဘူးဆိုတဲ့ဥစ္စာကိုလည်းကျွန်တော်ဟိုထောက်ပြပြောခွင့်ရခဲ့တယ်နော်ဘာပဲပြောအခုကျွန်တော်တို့မြေပြင်မှာဖြစ်နေတဲ့ဥစ္စာတွေကဘာပြောအခုလိုမျိုးအစည်းအဝေးတွေမှာကျွန်တော်တို့ပြောကြားခွင့်ရတဲ့အတွက်ကြောင့်လည်းပေါ့နော်ဘာပဲပြောကျွန်တော်တို့မြန်မာနိုင်ငံမှာဖြစ်ပျက်နေတဲ့ဥစ္စာတွေကိုနိုင်ငံတကာအတိုင်းဝိုင်းရနေပြီးတော့အနည်းနဲ့အများဆိုကြားသိလာတဲ့ဥစ္စာဖြစ်တယ်နော်အခုဆိုလဲဆရာတို့ပြီးတဲ့အတိုင်းပေါ့နော်ဒီ transnational organized crimes တွေနဲ့ပတ်သက်ပြီးတော့စိတ်မကောင်းကြပဲပေါ့နော်မြန်မာနိုင်ငံကအခုဆိုရင်သူတို့တွေရဲ့လေးလာမှုတွေအရဒီ destination နိုင်ငံလိုမျိုးလောက်ဖြစ်လာတယ်ဆိုတဲ့ဥစ္စာတွေကြားသိရတဲ့အတွက်ကြောင့်ကျွန်တော်တခါမှမကြားသိခဲ့ရတဲ့ဥစ္စာတွေကအခုလိုမျိုးအခုအခါဖြစ်ပေါ်ခဲ့နေပါတော့ဒါကြောင့်ဒါရှင်းပါတယ်ဒီစစ်တပ်ရဲ့မတရားအာဏာသိမ်းမှုဒီစစ်တပ်ရဲ့ဒီလက်စားမှုတွေတောင်ပေါ့နော်အဲကျွန်တော်တို့ဒီ rule of law တွေအဲတရားဥပဒေစိုးမိုးမှုတွေမရှိတော့တဲ့အနေအထားမျိုးနောက်ပြီးတော့သူတို့တွေရနေပြီးတော့ဒီအားပေးအမြောက်ပြုနေတဲ့အတွက်ကြောင့်ဒီလိုမျိုးဒီ international crime တွေကိုဖြစ်မြောက်လာမှုအတွက်ကိုပြီးတော့ဒီဖန်တီးပေးတဲ့အထီကိုဖြစ်လာတယ်ပေါ့နော်ဒါကြောင့်ဒါတွေကအရန်ကိုပေါ့နော်ကျွန်တော်တို့မြန်မာနိုင်ငံပြည်သူတွေအတွက်တာမကဘူးအိန္ဒိယနိုင်ငံတွေရောဒေတာတွေနိုင်ငံတွေရောအရန်အန်တွေရှိစေတယ်လို့တော့ကျွန်တော်မြင်ပါတယ်ခင်ဗျာဒါကြောင့်ဒါတွေကိုနိုင်ငံတကာသိဖို့လည်းလိုတယ်တတ်နိုင်အမြန်ဆုံးပေါ့နော်တတ်နိုင်သမျှဒါတွေကိုကျော်လွှားနိုင်ဖို့အတွက်နီလန်းညမျိုးစုံတုံးပြီးတော့ဟိုအေးအေးယူဆောင်ရွက်ဖို့လိုတယ်ဆိုတဲ့ဥစ္စာလေးလည်းကြုံတော့တင်ပြပြရစေခင်ဗျာဟုတ်ကဲ့ကျေးဇူးပါဟုတ်တမကြီးအနေနဲ့ကုလသမဂ္ဂမှာရေနှစ်တွေကညမအရေးနဲ့ပတ်သက်ပြီးတောင်းဆိုရတာနဲ့အခုနှစ်မှာတောင်းဆိုရတာဘယ်လိုမျိုးကွာခြားပါသလဲခင်ဗျာအားရကျေနပ်တာမျိုးရောရှိပါသလားတမကြီးဘာပဲပြောပြောပေါ့နော်ကျွန်တော်တို့ဒီဘက်တွေမှာဟို multilateralism ဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဟိုတချို့ဥစ္စာတွေမှာကျွန်တော်တို့စိတ်သွားတိုင်းပေါ့နော်ဖြစ်မလာတဲ့ဥစ္စာတွေလည်းအများကြီးရှိပါတယ်ဒါကတော့ဒါပုံပင်လေးပြောတာပါเนาะဆိုတော့လူကျွန်တော်တို့ပုံမှန်ဖြစ်စေခြင်းနဲ့ပြည်သူတွေဖြစ်စေခြင်းနဲ့ဥစ္စာဖြစ်လို့တဲ့ဆန္ဒတွေကအကောင့်ထဲပေါ်လာခြင်းမရှိဘူးဆိုရင်တော့ပေါ့เนาะသူသူကိုယ်ကိုဟိုကျွန်တော်တို့ဟို frustration ဖြစ်ကြတယ်သူသူကိုယ်ကိုဟို disappointed ဖြစ်ကြတယ်ပေါ့เนาะဒါကတော့ကျွန်တော်လည်းလူသားတယောက်အနေနဲ့ဖြစ်တဲ့အတွက်ကြောင့်ဒါတွေကမဖြစ်ဘူးလားဆိုတော့ဖြစ်ပါတယ်။ဒါပေမဲ့လည်းတစ်ဖက်ကလည်းပေါ့နော်ကျွန်တော်တို့ရဲ့အတွေ့အကြုံအရတစ်ဖက်ကလည်းကျွန်တော်တို့ဒီဘက်တွေမှာပေါ့နော်ဒီဘက်မျက်နှာစာတွေမှာပြောဆိုနေတဲ့စကလုံးတွေအရာပေါ့နော်ဒါတွေဖြစ်လာဖို့အချိန်လိုသေးတယ်ဆိုတဲ့ဥစ္စာတွေကိုတိနေတော့ညာလဲပေါ့နော်ကျွန်တော်တို့မြေပြင်မှာဖြစ်ပျက်နေတဲ့တစ်နေ့တစ်နေ့သတင်းတွေတွေ့နေရတဲ့ဥစ္စာဟိုမြေပြင်ကလူတွေနဲ့စကားပြောတဲ့အခါတွေမှာသူတို့တွေရင်ဆိုင်ကြုံတွေ့နေရတဲ့ဥစ္စာတွေကိုကြားရတဲ့အခါတွေမှာတော့ဘာပြောပြောကျွန်တော်တို့အားလုံးအတွက်ပေါ့နော်မြန်မာပြည်သူတွေအားလုံးအတွက်ဒီတမိနှစ်ပေါ့နော်ဒီတစ်စက္ကန့်တမိနှစ်တနာရီတစ်ရက်ပေါ့နော်တစ်ပတ်တစ်လဆိုတဲ့ဥစ္စာတွေကအရန်ကိုကြာလွန်းမှာနော်ဒါကြောင့်ဒါဒီအချိန်နဲ့အမျှအေးယူပေးဖို့အချိန်နဲ့အမျှကျွန်တော်တို့ဒီလိုမျိုးတက်ဖြတ်နေတဲ့ဥစ္စာတွေရက်တက်အောင်ဆောင်ရွက်ပေးဖို့ဆိုတဲ့ဥစ္စာကျွန်တော်တို့အနေနဲ့တောင်းဆိုရမယ့်တာဝန်ရှိတဲ့အတွက်ကြောင့်ကျွန်တော်ကတော့မရမချင်းကိုတော့တောင်းဆိုနေမှာပဲဒါလည်းပြည်သူတွေရဲ့ဖြစ်စေတင်တဲ့ဥစ္စာပြည်သူတွေရဲ့ဆန္ဒပြည်သူတွေရဲ့ပေါ့နော်ဒီအသက်အိုးရင်စီးဆင်းပါဝါပေးနိုင်ဖို့အတွက်တောင်းဆိုရတာဖြစ်တဲ့အတွက်ကြောင့်ဘယ်လိုပဲဖြစ်ဖြစ်ဟိုပေါ့နော်ဒီတောင်းဆိုမှုကတော့ဘယ်တော့မှရက်သွားမှာမဟုတ်ဘူးမရမချင်းတော့တောင်းဆိုရတော့တောင်းဆိုနေမယ်ဖြစ်တယ်ဆိုတဲ့ဥစ္စာလေးတော့ပြောလို့ပါတယ်ဒါကြောင့်ဒီဘက်တွေမှာတော့ကိစ္စတစ်ခုတစ်ခုဆိုရင်ပေါ့နော် snowballing effect ဆိုလို့ပေါ့နော်တစ်ပြေးတစ်ပြေးနဲ့
ဆွေးနွေးတိုင်ပင်ပြီးတော့ရွေ့ရွေ့အောင်လုပ်ရတဲ့ဥစ္စာဖြစ်တဲ့အတွက်ကြောင့်တရက်နဲ့တရက်ဆိုတော့ပေါ့ထိရောက်မှုလေးတွေကတော့ရှိလာတယ်လို့တော့ပြောလို့ရပါမယ်ဥပမာပေးရရင်တော့ခုနလုံခြုံရေးကောင်စီဆုံးဖြတ်ချက်အဆိုကိုပဲဥပမာပေးလို့ရမယ်ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့2021ထဲကဒီကုလသမဂ္ဂအနေနဲ့တခုလုပ်ပေးဖို့ဆိုတဲ့ဥစ္စာကျွန်တော်တောင်းဆိုလာတဲ့ဥစ္စာအခုလိုမျိုးပေါ့နော်ဟိုနှစ်နှစ်ပြည့်ကနေလောက်မှပဲကျွန်တော်ဟိုလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်လေးတခုချနိုင်ခဲ့တယ်ပေါ့ဒါပေမဲ့အဲ့ဒီဆုံးဖြတ်ချက်မှာဘာပါလဲဆိုရင်တော့ကျွန်တော်တို့လိုချင်နေတဲ့ဥစ္စာတွေတော့ပါမလာသေးဘူးဒါပေမဲ့ခုနလိုမျိုး legally binding ဖြစ်တဲ့အတွက်ကြောင့်တချို့အချက်တွေဒီပေါ့နော်ဟိုကျွန်တော်တို့ဒီမတရားအထိမ့်သိမ်းခံထားရတဲ့political prisoner တွေပေါ့နော်ဟိုဒေါ်စန်းစုကြည်တို့ကမရာကြီးဦးဝင်းမြင့်တို့ပါအပါအဝင်ဒီ political prisoner တွေကိုလွတ်ပေးဖို့ဆိုတဲ့အချက်လက်တွေပေါ့နော်အဲနောက်ပြီးတော့ဒီ violence တွေရပ်ဖို့ဆိုတဲ့အချက်လက်တွေဆိုတော့အဲ့ဒီအချက်လက်တွေကလည်းဗာပြောပြောပေးတန်နေဖြစ်လာမယ်အရာတွေလို့ဟိုကျွန်တော်ကတော့ဟိုသုံးသက်ပါတယ်ဒါကြောင့်မို့လို့ဘလို့ပဲဖြစ်ဖြစ်တစ်နှစ်တော့တော့လာနေအမြဟိုအချိန်လေးတော့တဖြည်းဖြည်းနဲ့ရတာလေဆိုတဲ့ဥစ္စာကိုတော့ဟိုကျွန်တော်ဟိုတင်ပြလိုပါတယ်ဘလို့ပဲဖြစ်ဖြစ်ကျွန်တော်တို့လူချင်းနဲ့အချိန်တော့မရောက်သေးဘူးအဲ့ဒီအချိန်ရောက်ဖို့အတွက်ကျွန်တော်တို့အားလုံးပေါ့နော်ကျွန်တော်ပြည်တွင်းပြည်ပမှာရှိတဲ့လူတွေရောကျွန်တော်တို့ဝိုင်းဝန်းပြီးတော့တွန်းဖို့တော့လိုပါတယ်အဲ့လိုပဲအဲ့လိုဝိုင်းဝန်းတွန်းတဲ့အခါမှာနိုင်ငံတကာအတိုင်းဝိုင်းအနေနဲ့ပေါ့နော်ကျွန်တော်တို့ရဲ့အတန်ကိုတော့လစ်လူရှုနေမှာမဟုတ်ဘူးအလားတူပဲလူကြုံရေးကောင်စီအနေနဲ့လည်းကျွန်တော်တို့ရဲ့အတန်ကိုတော့လုံးဝလစ်လူရှုနေမှာမဟုတ်ဘူးလို့တော့ကျွန်တော်မြင်မှာခင်ဗျာဟုတ်ကဲ့ကျေးဇူးပါခင်ဗျာကုလသမဂ္ဂမှာတာမတ်ကြီးတင်သွင်းခဲ့တဲ့ထုတ်ပြန်ချက်ကိုဖတ်လိုက်ရပါတယ်ခင်ဗျာငြိမ်းချမ်းရေးသည့်ကုလသမဂ္ဂအဖွဲ့အစည်းများထဲမှာလူများလူလားတောင်းတတဲ့အဓိကမျှော်လင့်ချက်ဖြစ်တယ်ဆိုတာလည်းဟိုပါတာတွေ့ရတယ်ပေါ့နော်ဒီလိုမြမအရေးနဲ့ပတ်သက်ပြီးတာမတ်ကြီးတင်ပြချက်ကိုသူတို့အနေနဲ့ဘယ်လိုတုံ့ပြန်မှုပေးခဲ့ပါသလဲခင်ဗျာဒါကတော့ပေါ့နော်ကျွန်တော်တို့ဒီဒါကတော့ဆရာပြောတဲ့အချက်ကကျွန်တော်ပြီးခဲ့တဲ့26ရက်နေ့ကကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ပေါ့နော် open debate ပေါ့နော်ကျွန်တော်တို့ဒီဘက်ခေါင်းစဉ်ကတော့ peace building and sustaining peace investment in people to enhance resilience against complex challenges ဆိုတဲ့ခေါင်းစဉ်နဲ့လုပ်တဲ့အစည်းအဝေးမှာကျွန်တော်ပြောကြားခဲ့တဲ့မိကုံးထဲမှာအဲ့ဒီချက်ပါတယ်ပေါ့နော်ဘာပဲပြောဟိုပေါ့နော်ဒါကတော့အစည်းအဝေးမှာကျွန်တော်တို့မိကုံးပြောသွားတဲ့ဥစ္စာဖြစ်တယ်နော်ဟို open debate ဖြစ်တဲ့အတွက်ကြောင့်ဟို one side ကပဲသွားတာပေါ့နော်အပြန်အလှန်ဆွေးနွေးတဲ့ဥစ္စာမရှိပါဘူးဒါကြောင့်အပြန်အလှန်ဆွေးနွေးတဲ့ဥစ္စာမရှိတဲ့အတွက်ကြောင့်ကျွန်တော်ပြောဆိုချက်တွေကျွန်တော်တောင်းဆိုချက်တွေကိုချက်ချင်း react လုပ်တာတော့မရှိပါဘူးဘာပဲပြောပေါ့နော်ဒါကြောင့်ခုနကျွန်တော်အရှိမပြောသလိုကျွန်တော်တို့ဒီဘက်ဒီမှာတော့ကျွန်တော်တို့ဖြစ်စေခြင်းတာကျွန်တော်တို့ဟိုအတိပေးခြင်းတာတွေပေါ့နော်ကျွန်တော်တို့ဒီဘက်ဒီမှာတော့ပေးသွားတဲ့ဥစ္စာရှိတယ်ဒါပေမဲ့ခုနပြောတဲ့ response လုပ်တဲ့ဥစ္စာတွေကတော့အပြန်အလှန်ဆွေးနွေးတဲ့ interactive dialogue မျိုးဆိုရင်တော့တစ်မျိုးပေါ့နော်ခုလိုမျိုး open debate ဆိုရင်တော့ဒါနိုင်ငံတွေကကိုယ်ပြင်ဆင်လာတဲ့မိန့်ခွန်းတွေကိုပြောသွားကြတာဖြစ်တဲ့အတွက်ကြောင့်တော့ဟိုတုံ့ပြန်မှုဆိုတဲ့ဥစ္စာတော့လောလောဆယ်ထီတော့တော့မသိရှိရသေးပါဘူးဒါပေမဲ့တဖြည်းဖြည်းနဲ့တော့ဒါတွေကဟိုနိုင်ငံတကာကိုယ်စားဒီနိုင်ငံတကာအတိုင်းအဝန်းပေါ့နော်ဒီမှာရှိတဲ့အဖွဲ့ဝင်နိုင်ငံတွေကိုယ်စားတွေဒီကိုရောက်သွားပြီးတော့ဒါတွေကတဖြည်းဖြည်းနဲ့တော့သူကြားသိပြီးတော့ဒီအိတ်လောက်လာလိမ့်မယ်ဆိုတော့ဟိုကျွန်တော်ယုံကြည်ပါတယ်ဘုရားဒီနိုင်ငံတကာမှာဖြစ်ပြနေတဲ့ဥစ္စာတွေနဲ့ပတ်သက်လို့ဆိုရင်တော့ဒါတော့အားလုံးကစိန်ခေါ်မှုမျိုးစုံနဲ့တော့အားလုံးကကြုံနေရတဲ့ဥစ္စာဖြစ်တယ်ပေါ့နော်။ဒါကြောင့်ဟိုနိုင်ငံနေရဲ့မိကုံးနေတဲ့အဲ့ဒါမှလည်းအများစုကတော့ဒီနိုင်ငံတကာမှာဖြစ်ပျက်နေတဲ့ဥစ္စာတွေအပေါ်မှာအားမလို့အားမရဖြစ်နေတယ်ဆိုတဲ့ဥစ္စာမျိုးတော့ရှိပါတယ်။ဒါကြောင့်လည်းကျွန်တော်တို့ဒီဘက်အပိုင်းနေမှာဆိုရင်တော့ကုလသမဂ္ဂရဲ့ပေါ့နော်တည်ရှိမှုရဲ့ထိရောက်နေမှုနောက်ပြီးတော့ထိရောက်အောင်လုပ်နိုင်မှုနောက်ပြီးတော့ဒီ multilateralism နဲ့ပတ်သက်ပြီးတော့ပေါ့နော်တချို့ဥစ္စာတွေမှာရှေ့မတိုးနိုင်တဲ့ဥစ္စာတွေရှိနေမှုရှေ့တိုးနိုင်ဖို့အတွက်အချိန်ယူနေရမှုပေါ့နော်အဲ့ဒါတွေဟိုကြည့်ပြီးတော့တချို့တွေလည်းအားမလို့အားမရဖြစ်တယ်ကုလသမဂ္ဂလုံခြုံရေးကောင်စီကိုဟိုပြင်ဆင်ဖို့ဆိုတော့ reform ဆိုတဲ့ဥစ္စာနဲ့ကျွန်တော်ပြောတာတော့ဟိုတောက်လျှောက်တော့ပြောတော့ပြောလာတာဒါပေမဲ့ဒီပြောတဲ့ဥစ္စာတော့အချိန်တော့မလျော့ပါဘူးဆက်ဆက်တော့ပြောနေရမယ်ဒါပေမဲ့အခုထိတော့
reform ကိုအောင်မြင်အောင်လုပ်နိုင်ပြီလားဆိုတော့လေလုပ်နိုင်ခြင်းတော့မရှိသေးပါဘူးဒါတွေကတော့ခုနပြောလို့တွေးတွေးပြီးတော့ဟိုအားလုံးသဘောထူအောင်စောင့်ရတဲ့ဥစ္စာတွေဖြစ်တဲ့အတွက်ကြောင့်တော့အချိန်တော့ယူရတယ်ဆိုတဲ့ဥစ္စာလေးတော့ရှိပါတယ်ခုနဆရာပြောတဲ့မေးခွန်းနဲ့ပတ်သက်ပြီးတော့ကျွန်တော်ပြောတဲ့အချက်လက်တွေပေါ်တော့အခုထိတော့ပေါ့နော်တုံ့ပြန်မှုဆိုတဲ့ဥစ္စာ nature အရာပေါ့နော်စီးဝေးရဲ့ nature အရာတုံ့ပြန်မှုတော့မရှိသေးပါဘူးဟုတ်ကဲ့ကျေးဇူးဟိုတရားမဝင်ဆက်အာဏာသိမ်းမှုကြောင့်ဖြစ်ပေါ်လာတဲ့အကျက်တဲတွေကိုဘယ်လိုပုံစံနည်းနဲ့ဖြေရှင်းပေးနိုင်မယ်လို့ထင်ပါသလဲတမကြီးခင်ဗျ။ဟုတ်ကဲ့ဟိုကျေးဇူးပါဟိုဥစ္စာပေါ့နော်မေကွန်ဟိုကျွန်တော်နားလဲရတော့ပေါ့နော်ဘယ်လိုပုံစံမျိုးနဲ့ဆိုတာနိုင်ငံတကာကဘယ်လိုပုံစံမျိုးနဲ့ဖြေရှင်းပေးနိုင်မလဲဆိုတဲ့ဥစ္စာမျိုးနားလဲပါတယ်ပေါ့နော်ဟိုကျွန်တော်တို့ပြည်သူတွေနဲ့ကတော့ကိုဟိုနိုင်တဲ့ဘက်ကနေတော့စူးစမ်းနေတဲ့ဥစ္စာရှိတယ်ပေါ့နော်ဟိုဒီကျွန်တော်ကနားလဲတဲ့ဥစ္စာကိုပဲပြန်ဖြေရတယ်ဆိုလို့ပေါ့နော်ဒီပြဿနာတစ်ခုပေါ့နော်နိုင်ငံတကာနိုင်ငံမှာပြဿနာတစ်ခုဖြစ်ရင်နိုင်ငံတကာအတိုင်းဝိုင်းတော့အများတန်းပေါ့နော်ဒီသက်ဆိုင်ရာနိုင်ငံကနေပြီးတော့ driving seat မှာရှိရမယ်သက်ဆိုင်ရာနိုင်ငံနေပြီးတော့ဥဆောင်ဖြေရှင်းတဲ့အဖြေရရှိမျိုးကိုရှိရမယ်ဆိုတော့ပေါ့နော်သူတို့ဟိုစာဒီဒီ nation led approach ဆိုတဲ့ဥစ္စာမျိုးဒါနိုင်ငံတကာကအများတန်းပြောတဲ့ဥစ္စာမျိုးရှိတယ်ပေါ့နော်ဥပမာကျွန်တော်တို့ကိစ္စဆိုရင်လည်း nation led ဆိုတဲ့ဥစ္စာမှာပြောတာတော့ဟုတ်တယ်မှန်တယ်ကျွန်တော်တို့လည်းလုပ်နေတယ်ဟိုဒါပေမဲ့တစ်ချိန်တည်းမှာလည်းပေါ့နော်ဒီပြည်တွင်းအင်အားနဲ့ဒီအဖြေတစ်ခုထွက်နိုင်ဖို့ဟိုခုနပြောတဲ့ violence တွေပေါ့နော်ဒီစစ်တပ်ရဲ့အကြမ်းဖက်မှုတွေရပ်နိုင်ဖို့ဆိုတဲ့ဥစ္စာအတိုင်းအတာတစ်ခုထိစိန်ခေါ်မှုတွေရှိတယ်ပေါ့နော်ဒါကြောင့်ပြပအားလိုတယ်ဆိုတဲ့ဥစ္စာကိုကျွန်တော်တို့အများအားပြောတဲ့ဥစ္စာပြပအားဆိုတဲ့ဥစ္စာမှာပြပဖိအားပေးမှုပေါ့နော်ဆိုတော့အဲ့လိုမျိုးအချိန်မှာပဲပြန်ကြည့်လိုက်တယ်ဆိုရင်ဒီ international community ရတယ်ပေါ့နော်ဥပမာဒီဘက်ကျွန်တော်တို့ဒီဘက် UN ဘက်အပိုင်းကနေပြီးတော့ကြည့်ရင်သူတို့ပြောတယ်နိုင်ငံကပြီးလာရင် data တွင်အဖွဲ့အစည်းအားနေပြီးတော့ပါဝင်ဆောင်ရွက်ပေးနိုင်တယ်ပေါ့နော်သူတို့ဆိုတော့ ASEAN led approach ကိုသူတို့လုပ်ဖို့ဆိုတဲ့ဥစ္စာမျိုးနဲ့ ASEAN ကိုပဲပေါ့နော်အဲသူတို့ဇောင်းပေးပြီးတော့ပြောတဲ့ဥစ္စာ event ခုနပြောတဲ့လမ်းကလုံခြုံရေးကောင်စီကနေထုတ်ပြန်ခဲ့တဲ့ဆုံးဖြတ်ချက်အဆိုထဲမှာလည်းပေါ့နော် ASEAN ရဲ့ဆောင်ရွက်နေတဲ့ဥစ္စာတွေအားပေးဖို့ ASEAN ရဲ့ပေါ့နော်လှုပ်ဆောင်နေတဲ့ဥစ္စာတွေကိုထောက်ခံတယ်ဆိုတဲ့ဥစ္စာတွေပြောပြီးတော့အဲ့လိုမျိုးတွေရှိတယ်ပေါ့နော်ဒါကြောင့်မို့လို့အခုဆိုရင်လည်းကျွန်တော်ကြည့်ရင် ASEAN ရဲ့ပါဝင်ပတ်သက်မှုကိုနိုင်ငံအများစုပေါ့နော်ကျွန်တော်အားလုံးနီးနီးကသဘောတူတယ်လက်ခံတယ်အားပေးတယ်ဆိုတဲ့ဥစ္စာမျိုးနဲ့ရပ်တည်နေကြတာများတယ်ပေါ့နော်တစ်ဖက်ကလည်းပြန်ကြည့်တော့ပေါ့နော်တချို့ ASEAN အဖွဲ့ဝင်နိုင်ငံတွေရဲ့အမြင်ကိုပြန်ကြည့်ပြန်တော့လဲ ASEAN ကိုပဲခေါင်းတည်ပြီးတော့ ASEAN ကိုပဲခေါင်းရောင်းစားနေဆိုတဲ့ပုံစံမျိုးနဲ့ပေါ့နော်အဲ့လိုမျိုးလုပ်တာကြတော့လဲမတရားဘူးဆိုတဲ့တချို့ ASEAN အဖွဲ့ဝင်နိုင်ငံတွေရဲ့အမြင်လည်းရှိပါဘာလို့လဲဆိုတော့ဒီလိုမျိုးပေါ့နော်မြန်မာနိုင်ငံလိုမျိုးကိစ္စတွေကကင်တွေရတာအတိုင်းအတာတစ်ခုထိပေါ့နော်စိန်ခေါ်မှုတွေရှိတယ်ဆိုတဲ့ဥစ္စာလေအားလုံးကတိတဲ့အတွက်အတိုင်းကြောင့်တစ်ခုခုပေါ့နော်အဖြေမထွက်လာဘူးဆိုရင် ASEAN ပဲ blame လုပ်ခံရမယ်ဆိုတဲ့အဖြစ်မျိုးကိုပွင့်လင်းပြောရင်မရောက်ချင်ကြဘူးပေါ့နော်ဒါကြောင့်ပြန်ကြည့်လိုက်တယ်ဆိုရင်အခုဆိုရင်လေပေါ့နော်ဒီလုံခြုံရေးကောင်စီကဆုံးဖြတ်ချက်အဆိုချနိုင်ခြင်းအားလေပေါ့နော်ဒီ ASEAN အဖွဲ့ဝင်နိုင်ငံအချို့ရဲ့တွန်းအားပေးမှုကြောင့်လည်းဖြစ်တယ်နော်ဘာလို့လဲဆိုတော့ဒီနိုင်ငံတကာက ASEAN ကလုပ်ပါလို့ပြောနေတဲ့အချိန်မှာနိုင်ငံတကာအာဆီယံလုတ်ဖို့အတွက်ကိုအားမပေးဘူးဆိုရင်ဘလို့မှဒါလုံနိုင်ဘူးလုံနိုင်မှာမဟုတ်ဘူးပေါ့ဒါကြောင့်မို့လို့လဲဒီအားပေးအောင်ဆိုတဲ့တွန်းအားမှုတွေရှိတဲ့တော့ဒီလိုမျိုးလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်ဆိုချလာနိုင်ခြင်းရှိတယ်လို့လဲတစ်ဖက်တစ်လမ်းနေပြီးတော့ပြောနေတဲ့ဥစ္စာရှိပါတယ်ဒါလဲမမားဘူးလားဆိုတော့လဲမမားပါဘူးဥစ္စာsorry မမှန်ဘူးလားဆိုတော့လဲမှန်ပါတယ်ဆိုတော့ဒီလိုအချက်တွေကြည့်ရင်ပေါ့နော်ဒီမြန်မာနိုင်ငံကိစ္စကိုတော့အခုနိုင်ငံတကာကတော့ ASEAN ကိုတွန်းအားပေးပြီးတော့ပေါ်ဆောင်နေတဲ့ဥစ္စာရှိတယ်။ဒါပေမဲ့ကျွန်တော်တို့ကတော့ပြီးတယ်ပေါ့နော် ASEAN ထဲမှာလည်းဟိုပေါ့နော်ဒီနိုင်ငံအကုန်လုံးကကျွန်တော်တို့ဘက်ကိုရိုက်နေတာတော့မဟုတ်ဘူး။တချို့ကတနိုင်ငံစနှစ်နိုင်ငံစကဒီစစ်တပ်နဲ့ပေါ့နော်နှီးစပ်ထိတွေ့နေတဲ့နိုင်ငံတွေလည်းရှိတယ်ပေါ့နော်ဘလို့ဒါကြောင့်မို့လို့ကျွန်တော်တို့ ASEAN ထဲမှာ consensus နဲ့သွားရတာဥစ္စာဖြစ်တဲ့အတွက်ကြောင့်တချို့ဥစ္စာလေးတွေမှာအဖြေ
ရဖို့အတွက်အချိန်ယူရတာအဖြစ်ရဖို့အတွက်ပေါ့နော်သက်ဆိုင်တဲ့နိုင်ငံခေါင်းဆောင်တွေနိုင်ငံသားယူကြီးတွေအနေနဲ့ဟိုပေါ့နော်ရှက်တာဒီပလိုမေစီတုံးပြီးတော့အထီးတွေ့ကင်တွယ်နေရတဲ့ဥစ္စာတွေရှိပါဒါကြောင့်မို့လို့လဲကျေးဇူးတင်ပါတယ်အဲ့လိုနိုင်ငံမျိုးတွေပေါ့နော်အခုဆိုရင်အင်ဒိုနီးရှားအနေနဲ့အာဆီယံချဲဖြစ်လာပြီဥက္ကဋ္ဌဖြစ်လာပြီဖြစ်တဲ့အတွက်ကြောင့်တော့ဘာပဲပြောပ
လာမှာတော့ဗောနော်အတိုင်းအတာတစ်ခုထိတော့ကျွန်တော်တို့ရင်ဆိုင်နေရတဲ့အခက်အခဲတွေကျွန်တော်တို့ဂျုံတွေ့နေရတဲ့စိန်ခေါ်မှုတွေဟိုတော့အတိုင်းအတာတစ်ခုတော့ဖြည့်ရှင်းတဲ့အခါမှာအတိုင်းအတာတစ်ခုထိတော့ဟိုအချိန်ရလာလိမ့်မယ်လို့တော့ဟောကျွန်တော်မြင်ပါတယ်ဒါပေမဲ့အနာဂတ်ကိုပြောဖို့ဟာဆိုတဲ့ဥစ္စာလည်းတချို့ဥစ္စာတွေမှာကိုတယောက်တည်းလုပ်နေရတာဥစ္စာမဟုတ်တဲ့အတွက်ကြောင့်ပေါ့နော်အခြား stakeholders ရဲ့ပါဝင်ပတ်သက်မှုဟိုဒီနိုင်ငံတကာရဲ့ပါဝင်ပတ်သက်မှုတွေရှိနေတဲ့အတွက်ကြောင့်တော့ဟိုအဖြေကိုယက်တိပဲအဒီဖြေရမယ်လို့ဆိုတဲ့ဥစ္စာမျိုးတော့ပြောလို့တော့ခက်နေတဲ့အနေအထားမျိုးတော့ရှိပါတယ်ဘာပဲပြောပြောကျွန်တော်ကတော့ဟိုပေါ့နော် optimistic ဖြစ်ပါတယ်အဲဒါကြောင့်မို့လို့ကျွန်တော်တို့လည်းအများရန်ပြည်သူတွေလည်းအားလုံးယုံကြည်နေတဲ့အတိုင်းပေါ့နော်ကျွန်တော်တို့အခုဆောင်ရွက်နေတဲ့ငွေဥဒေါ်လာရေးအခုဆောင်ရွက်နေတဲ့ပြည်သူဒေါ်လာရေးကအောင်ရမယ်ဆိုတဲ့ယုံကြည်မှုအပြည့်ရှိတယ်။ဒါကြောင့်ခုနပြောလို့ပေါ့နော်အခုဟိုကျွန်တော်တို့ NUG ကောင်းဆောင်တွေလည်းတောက်လျှောက်ပြောနေတဲ့ဥစ္စာရှိတယ်။ဒီ2023ကကျွန်တော်တို့ပြည်သူတွေအတွက်အရေးကြီးတဲ့နှစ်ဖြစ်တယ်ပေါ့နော်။ဒီ2023ကကျွန်တော်တို့ပြည်သူတွေအတွက်မုတ်ချအဖြေရမယ်နှစ်ဖြစ်ရမယ်ပေါ့နော်။ဒါကြောင့်တတန်တဲ့ညီပြီးတော့တချီတဲ့ယုံကြဖို့ဆိုတော့ဟိုကျွန်တော်တို့ခေါင်းဆောင်တွေ NUG ခေါင်းဆောင်တွေပြောနေကြတဲ့အတိုင်းဒါကြောင့်ကျွန်တော်တို့ဒီအားလုံးဟိုလူတိုင်းလူတိုင်းမှာပေါ့နော်ကျွန်တော်ပြောအများအားပြောတာအလှကိုကြီးရှိကြတဲ့အတိုင်းလူတိုင်းလူတိုင်းကကိုဟိုကိုဆောင်ရွက်နိုင်တဲ့အခန်းကဏ္ဍတွေအကုန်လုံးရှိကြပါအဲ့ရှိကြတဲ့အခန်းကဏ္ဍတွေမှာပို့ပို့ပြီးတော့တိုးမြင့်ဆောင်ရွက်လာနိုင်လေလေကျွန်တော်တို့အခုပြောနေတဲ့ပေါ့နော်တပန်းနဲ့ညီတချီတဲ့ယုံကြဖို့ဆိုတဲ့ဥစ္စာကျွန်တော်တို့2023ကဆုံးဖြတ်ချက်နှစ်ဖြစ်ရမယ်ဆိုတဲ့ဥစ္စာမလွဲမသွေဖြစ်ရမယ်လို့ကျွန်တော်အပြည့်အဝယုံကြည်ပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးပါခင်ဗျာဟုတ်ကဲ့ပါတမကြီးခင်ဗျာနောက်ဆုံးအနေနဲ့ကလေတမကြီးအနေနဲ့ဒီပြည်သူလူထုကိုဖြစ်ဆွတ်ပါများပြောကြားလို့ပါလေခင်ဗျာအထွေထူးတော့မရှိပါဘူးပေါ့နော်ကျွန်တော်ခုနဖြေတဲ့အထဲတွေမှာလည်းတချို့ဥစ္စာလေးတော့ပါသွားပါအဲ့မဲ့ကျွန်တော်အဓိကပေါ့နော်ဟိုဒီဒီနှစ်နှစ်လဲပြည့်တော့မယ်အဲဆိုတဲ့အချိန်မှာပေါ့နော်ဒီစစ်တပ်ရဲ့မတရားအာဏာသိမ်းမှုနှစ်နှစ်ပြည့်တော့မယ်အချိန်မှာကျွန်တော်တို့ပြည်သူတွေအနေနဲ့ပေါ့နော်ဒီစကြရတာလှုပ်လိုက်ထဲရပေါ့ဒီမဆုတ်မနှင်းနဲ့ကိုလုံနိုင်တဲ့နေရာကိုလုံနိုင်တဲ့အခိုင်အကဏ္ဍလေးပေါ့နော်တကယ်ကိုဟိုအသက်ကိုစွန့်ပြီးအနေရီကြားထဲရနေပြီးတော့ကောက်ရှောက်ဆောင်ရွက်နေတဲ့လူတွေပေါ့နော်ကျွန်တော်တို့မြို့ပြဆိုလဲမြို့ပြမှာမဟုတ်လို့ဟိုဟိုဟိုကြေးလက်ဆိုလဲကြေးလက်မှာမဟုတ်လို့ဟိုကျွန်တော်တို့ကူလိုမျိုးလွတ်မြောက်နေမြေဆိုလဲလွတ်မြောက်နေမြေမှာမဟုတ်ဟိုဟိုမဟုတ်လို့ပေါ့နော်နောက်ပြီးတော့လဲကျွန်တော်တို့ဒီကျွန်တော်တို့ ERO တွေထိန်းချုပ်တဲ့နေမြေတွေမှာလဲ ERO တွေထိန်းချုပ်တဲ့နေမြေတွေမှာမဟုတ်လို့ဆိုတော့အဲ့လိုပဲဒီနိုင်ငံတကာမှာလဲပေါ့နော်ဒီနိုင်ငံတကာအသီးသီးမှာရှိတဲ့မြန်မာတွေအနေနဲ့ဆောင်ရွက်နေတဲ့ဥစ္စာတွေတောက်လျှောက်ကိုအချိန်မပြတ်ဘဲနဲ့ဆောင်ရွက်နေတဲ့ဥစ္စာတွေကိုကျွန်တော်အရန်လဲပေါ့နော်ချီးကျူးတယ်ပေါ့နော်ကျေးဇူးလည်းအရန်တင်ဒီလိုမျိုးပေါ့နော်ဒီအလှအတီးတီးရပေါ့နော်ကျွန်တော်တို့ဒီအဲဒီကျွန်တော်တို့အမှုပညာသမားတွေပါအပါအဝင်ပေါ့နော်သတင်းမီဒီယာတွေရောဒီကျွန်တော်တို့ဒီပြည်သူဝန်တန်းတွေရောအကုန်လုံးပေါ့နော်အလှအတီးတီးအတီးတီးမှာရှိတဲ့လှအတီးတီးရလူတွေရဲ့စုံကြီးယုံလာနိုင်မှုကပေါ့နော်ဒီအချိန်ထိရောက်လာတယ်ဆိုတဲ့ဥစ္စာဒါကြောင့်ကျွန်တော်ကတော့လူတိုင်းလူတိုင်းကိုအရန်ကျေးဇူးတင်တယ်လူတိုင်းလူတိုင်းကိုအရန်ကိုဆလုလုပ်ပါတယ်ဆိုတဲ့ဥစ္စာကိုဟိုကျွန်တော်ပြောလို့ဟိုပြောလို့ပါတယ်နော်အထူးသဖြင့်ကျွန်တော်တို့ဟိုဒီလိုကာလတွေမှာဒီစစ်တပ်ရဲ့အကြမ်းဖက်မတရားအကြမ်းဖက်မှုကြောင့်အသက်ဆုံးရှုံးသွားတဲ့လူတွေအတွက်လည်းအရန်စိတ်မကောင်းဖြစ်ပါတယ်ဒါကြောင့်ဒီအသက်ဆုံးရှုံးသွားတဲ့လူတွေအတွက်ကျွန်တော်တို့စာတူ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 ပြီးတော့လောက်ရမယ်ဆိုတဲ့ဥစ္စာတော့ဟိုတန်တိတ်ထန်တဲ့မှာလူတိုင်းရှိမယ်လို့တော့ကျွန်တော်အပြည့်ယုံကြည်ပါတယ်။ဒါကြောင့်ဒီလိုမျိုးတန်တိတ်ထန်တဲ့အမျိုးပေါ့နော်ကျွန်တော်တို့ဒီ2023ကကျွန်တော်ဆုံးဖြတ်ရမယ်ဖြစ်တဲ့အတိုင်းကျွန်တော်တို့စီစီလုံးလုံးညီညီညွတ်ညွတ်နဲ့ကျွန်တော်တို့ပြည်သူတော်လှန်ရေးအញ្ញံဆုံးအောင်မြင်နိုင်ရေးအတွက်ဆက်လက်ပြီးတော့ဆောင်ရွက်ပေးသွားပေးကြဖို့ပေါ့နော်ကျွန်တော်အခွင့်ကြုံလုံး
ဟိုတိုက်တွန်းမေတ္တာရက်ခံပါခင်ဗျာဟိုကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါခင်ဗျအခုလိုမျိုးချိန်ပေးပြီးဖြေကြပေးတဲ့အတွက်တန်မကြီးကိုကျွန်တော်တို့ DN ကအထူးပဲကျေးဇူးတင်ပါတယ်ခင်ဗျဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်အနေနဲ့လည်းအခုလိုမျိုးပြောကြားပေးရတဲ့အတွက်ကြောင့်ကျေးဇူးအများကြီးတင်ပါတယ်ကျေးဇူးပါဟုတ်ကဲ့ပါတန်မကြီးကျေးဇူးပါ